ဒီနေ့မှာတော့ဝယ်ရတာလုံးဝမတန်တဲ့ quality skin ၄កောင်ကိုပြောကြတော့မှချစ်ပါတယ်အဲ့ဒါတို့ YouTube မှာကြည့်နေဆိုရင် subscribe လုပ်ခဲ့ပါဦးညဗီဒီယိုလေးစားလိုက်ရအောင်နံပါတ်1စေဝါနာ quality skin စေဝါနာ skin ကိုဘာကြောင့်ပြောရလဲဆိုတော့အဖက်ပိုင်းနေမှာလဲလုံးဝမလှဘူး EV skin တာပဲရှိတာကြောင့်မလှဘူးလို့ပြောရတာပါမွဲလဲမွဲကြပါနဲ့ brother တို့ဒါလုံးဝမတန်တဲ့ skin တစ်ခုပါနံပါတ်2အနေနဲ့လောင်ရဲ quality skin ဘာကြောင့်လောင်ရဲ quality skin ကိုပြောရလဲဆိုတော့ EV skin နဲ့နှိုင်းမယ်ဆိုရင်တော့ EV skin တော့ quality skin နဲ့တောင်းအောင်မှဖြစ်ပါတယ်ဒီ skin ရလဲမွန်တို့ထုတ်ပေးတဲ့ဂျင်း skin လို့လည်းပြောလို့ရပါတယ်နံပါတ်3အနေနဲ့ကတော့ Cupra ရဲ့ quality skin Cupra ရဲ့ quality skin ကိုလည်းဘာကြောင့်မဝင်သေးတာလဲဆိုတော့ Cupra ရဲ့ quality skin က even တော်တော်များများမှာ free ပေးနေတာဖြစ်ပါတယ်အဲ့ဒါကြောင့် brother တို့ Cupra ရဲ့ quality skin ကိုဝယ်မိတာနဲ့မှားကြီးမှားပါလိုက်မယ်လုံးဝမဝယ်သင့်ပါဘူးကြီးနောက်ဆုံးအနေနဲ့ Johe ရဲ့ quality skin Johe ရဲ့ quality skin ကိုလည်းဘာကြောင့်မဝယ်သင့်လဲဆိုတော့ even တော်တော်များများမှာလည်း free ရတယ်ဟာ MBS skin နဲ့နှိုင်းမယ်ဆိုရင်လည်း MBS skin ထက်တောင်မှမလှရဲ့ skin လို့တော့ပြောလို့ရတယ်ပေါ့ကြာဒါကြောင့် brother တို့ Johe ရဲ့ quality skin ကိုလုံးဝမဝယ်သင့်ပါဘူးကဲ brother တို့ဒီနေ့အတွက်ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်နေ့မှာကျွန်တော်ဗီဒီယိုဆက်တင်မှာမဟုတ်လို့ကျွန်တော်ဗီဒီယိုလေးကြည့်ရင်တော့ကျွန်တော် YouTube channel လေးကို subscribe လေးလုပ်ပေးကြပါဦးလို့လည်းကျွန်တော်ပြောချင်ပါတယ်ကြီး